အိမ်ပြန်ချင်တဲ့စိတ်တွေနဲ့အတွေ့မှပြင်ပြောင်းလို့နေလေတာပင်ပဲလေဘဝချင်လေးကမလာတော့မျိုးသိထားနေတဲ့နိုင်ငံရဲ့ချာအဝေးမှလေးအလုပ်တွေစူးစမ်းလို့နေတဲ့အမေအိမ်လေးမိသားစုငွေတန်းလေးကိုကျွန်တော်လွှမ်းနိုင်ငိုနေအိမ်ပြန်ချင်နေဒီနေ့မျိုးလေးကျွန်တော်လွန်နေအိမ်ပြန်ချင်နေဒီနေ့မျိုးလေးကျွန်တော်လွန်နေအဝေးကမမေးကတော့လိုက်ပါရဲ့တာရောအိမ်လေးချမ်းမို့ရှိချက်တဲ့မွေးရနမနိုင်ငံစီအမြန်ပြန်လာဖို့ကွယ်အလုံးနေတဲ့ကျွန်တော်တို့ချစ်ဆိုရင်ရှိမှန်းချမပြေသေးတဲ့ရွေးပေါ်